တို့ကမလုပ်ပေးနိုင်ဘူးတဲ့မီဒီယာဆိုတာဖော်ရှော့ပေါ့နော်မလုပ်ပေးနိုင်ဘူးတို့ပဲလုပ်ပေးနေတာပြောတယ်တခါရင်နော်တို့အာကိုဟာတဲ့ဟုတ်ဦးကျောင်းဦးကျောင်းအာကိုမီဒီယာနော်ကဘာကလက်ခံတဲ့မီဒီယာဘာမှမဟုတ်ကဘာကလက်ခံတဲ့မီဒီယာကိုအဲ့လိုပြောလို့ဆိုနည်းနည်းရှင်းတယ်မှာမကောင်းဘူးနော်ဒါဦးကျောင်းတကားဆိုတဲ့ဒီလိုပုံပေါ်ရမပါဘူးတကယ်အမှန်တရားတွေဖော်ထုတ်နေတဲ့တကယ်စုပ်ပြတ်သက်ငတ်နေတဲ့လူတွေဘောကယ်တင်နေတဲ့ကယ်တင်ရှင်တွေကိုအဲ့ဒီလိုငါတို့ရတယ်တို့မရဘူးဆိုတော့နော်ဟို right view နော် cross ball ဆိုအရောက်ကျတော့တကယ်တော့ကထပ်ပြီးတော့ဆွမ်းအားတွေနဲ့နော်ပို့ပြီးတော့ free ပေါ့ထက်ရဒီချာအဲ့ဒီစကားကိုပြောရပါလေအဲ့ဒါတော့ဘယ်လိုမကောင်းဘူးဝန်ကြီးတပါးပဲတာပတ်လိုက်တော့ဟုတ်တယ်ပါဗျာတင်ပါဗျာအဲ့ဒါလေးပို့နာမည်ပြောလိုက်ရမလားပြောပါဗျာရပါဗျာအဲ့ငါလည်းနည်းနည်းနေတော့မှာရပါဗျာဒီနေ့နေတော့နေတော့ပါဟုတ်ပါဗျာပြီးတော့နားရပါဗျာကျွန်တော်တို့ဒီအင်းထဲမှာပေါ့နော်ထောင်ကျတယ်ဥပဥပဥမြမြန်အင်းတို့ပေါ့အင်းမှာထောင်ကျလို့တဲ့လူမြန်ရှိလာဒီထဲမှာရှိပါလားရှိတယ်လို့မတက်တစ်ချက်ရလဲဘာကြောင့်ကျပါလဲဆိုတော့ပြောပြပါဗျာပြောပြပါဗျာဒါပုံပုံနေပြောတော့ပါပြင်းစင်လေးကိုနည်းနည်းပြောပြပါလေပြောပါပြောပြရပြောစာဆုံးပြောခြင်းလို့ပါပြောပြောပြောလုံခဲ့တဲ့1991လောက်တည်းကဥငင်းမြန်ကကျွန်တော်တို့ဆောင်းကြတင်မြောင်းအခုမြောင်းထဲမှာရှိတဲ့ရုံးမှုမွေးတရံအင်းကိုသူဆွဲပါတယ်ဆွဲတဲ့အခါကျတော့ပြည်သူတွေကိုဖမ်းဆီးထောင်ချအခုလိုပဲလုပ်ခဲ့တာနှစ်ပေါင်း10နှစ်ခန့်လောက်ဖြစ်သွားတယ်။အဲဖြစ်သွားတဲ့အခါမှာကျွန်တော်အဖေအပါဝင်ကျွန်တော်အဖေမိယာဦးကျော်ဝင်အခုတော့တေသွားပါတယ်။ကျွန်တော်အဖေပါဝင်လက်သမား5ဦးပါ။အဲ့ဒီလို့ထောင်ပြည်သူတွေကိုထောင်ချတာကိုပြည်သူတွေကိုကဲဒီလိုမဖြစ်စေဘူး။သူတို့လက်သမား5ဦးအမိနဲ့ဒီအင်းကိုမရမိမကဆွဲပါဘူး။အဲ့ဒီအချိန်မှာဦးငိမ့်အဲ့ဒီဟုတ်ကဲ့ပြောပါယခုလွတ်တော်အမကြီးဖြစ်နေတဲ့ဦးငိမ့်မြန်ဟုတ်ပြောပါဗျာကျွန်တော်တို့လယ်သမား5ဦးနဲ့မြို့နယ်မှုလယ်သမား5ဦးမြို့နယ်မှုနဲ့ပေါင်းပြီးတော့ပန်းတနော်မှာပဲရှိသေးတယ်အခုပုံမှန်မတက်ဖက်နဲ့ဟုတ်ကဲ့အချုပ်ထဲကို6လနဲ့73ရက်ထည့်ထားပါတယ်ကျွန်တော်ညပြန်ရောက်မှာဗျာ6လနဲ့73ရက်ထည့်ပြီးတော့6လနဲ့73ရက်မြောက်တဲ့အခါမှာတစိမ့်တုံးအတုလက်မှတ်အတုလိန်လယ်မှုဆိုပြီးအဲ့လယ်သမား5ဦးကိုထောင်ချလိုက်ပါထောင်ကြလိုက်တဲ့အခါကျတော့ညမနေ့ကနေထောင်ထဲမှာနှိမ့်ဆက်ကျင်းမာတဲ့ခံနေနဲ့အဲ့လက်သမား5ဦးထဲမှာဥကံဝင်းဆိုသူကပြန်လွတ်လာပြီးတလမြောက်မှာတေးသွားပါနဲ့နဲ့ကိုမနေ့ပြန်ကျွန်တော်ဖေကထောင်ကပြန်လွတ်လာပြီး6လမြောက်မှာတေးသွားပါကျွန်တော်ဖေတေးဆုံးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့လက်ရှိလုပ်နေတဲ့လေကိုကျွန်တော်ကိုယ်တိုင်ဥစည်းပြီးလုပ်ပါအဲ့လိုဥစည်းပြီးလုပ်တဲ့အခါကျတော့ဟုတ်ကဲ့နော်ကျွန်တော်ဖေအရှင်ဝါနဲ့ဦးငိမ့်ညာကျွန်တော်လယ်ဦးထဲကမုန်းလေးနေပါအဲ့ဒီအခါမှာကျွန်တော်လယ်ထဲကပြန်လာတဲ့သမင်းကြီးထဲမှာပါလာတဲ့ငမုံငမွားလေးတွေလူရောဦးခင်မောင်တင်ဆိုတဲ့လူနဲ့ပေါင်းပြီးတော့ကျွန်တော်ဖမ်းလိုက်တဲ့ခါကျတော့ဖမ်းပြီးတော့အဲ့လက်ရှိသမင်းကြီးထဲမှာရှိတဲ့ငါးကိုပတ်တုံပြီးသူရှောကငါးပီနံအိတ်တလုံးကအချိန်တစ်ဆယ်ခန့်ကိုယူသွားပြီးလက်နောက်ပြန်ကျိုးတုပ်ပြီးတော့ကျွန်တော်တို့အင်းမရဲစခန်းကိုခေါ်လာပါတယ်အဲ့ဒီအင်းမရဲစခန်းကရဲစခန်းထဲကိုမသွင်းမနဲ့ဦးခင်မောင်တင်ထိုနေ့ရောင်းတဲ့အရက်ဆိုင်ကိုခေါ်သွားပြီးတော့ကျွန်တော်အပါဝင်ကျွန်တော်ဒီမှာလေးစားလုပ်တဲ့လူ3ယောက်နဲ့ကျွန်တော်အပါဝင်4ယောက်ပေါ့လေအဲ့ဒီလူတွေထဲမှာကျန်တဲ့လူ3ယောက်ကိုအရက်တိုက်ပြီးတော့ဒီမှာလက်မှတ်ထိုးခိုင်းပါ309ခိုးမှုကို54မြင်းတော်54ခံထားတဲ့အတွက်မတင်ငါဘူးမင်းတို့ခိုးတာကိုမတင်ငါဘူးဖြစ်တဲ့အတွက်ငင်းရင်လွတ်နိုင်ပါတယ်လို့ဥက္ကမောင်တင်ရသူကြားရောက်မှာကြားရောက်ပြီးတော့အရက်တိုက်ပြီးထိုးခိုင်းတဲ့ခါကျန်တဲ့3ယောက်ကရောင်ခွင်းဖြစ်သူ့စကားကိုအဟုတ်ထင်ပြီးတော့ထိုးလိုက်ပါထိုးလိုက်တဲ့အခါကျတော့မင်းကတော့မထိုးလဲရပြီမင်းတို့အမှုတွေက4ယောက်1ယောက်ထဲကျန်တော့တယ်အဲ့တော့အချုပ်ထဲထည့်တယ်ကွာဆိုပြီးကျွန်တော်တို့ထည့်ပါအချုပ်ထဲရောက်သွားတဲ့အခါကျတော့အင်းမအချုပ်ထဲမှာငားရထားပြီးတော့ပန်းတော်မျိုးပို့ပါပန်းတော်မျိုးပို့တော့ကျွန်တော်တို့တရားရုံးတရားစီရင်နေဆိုတာတရားလိုတရားခံတရားခံတရားလိုလိုပြတတ်သည်တရားခံလိုပြတတ်သည်အတင်ရင်ထက်ထက်စစ်ပြီးတော့မှတရားသူကြီးကဒါဝေမှန်ဆုံးဖြတ်ပြီးတော့အမှုကိုစီဆောက်ပြီးတော့ဒါအမိန့်ချတော့ကျွန်တော်တို့နွားတွေကိုကြိုးတုပ်ပြီးတော့အချုပ်ခံနဲ့ဆွဲသွင်းသွားပြီးအဲတရားရုံးနဲ့ဆွဲသွင်းသွားပြီးတော့မင်းတို့ထောင်တယောက်ကို3နှစ်3လချတယ်ကျင်းနဲ့လားမကျင်းနဲ့ကြိုက်တဲ့ရုံအယူခံဝင်ဆိုပြီးတော့နောက်တနေ့မှာရွှေနှင်းစီသင်္ဘောနဲ့ကျွန်တော်တို့မအူဝင်ထောင်ပို့တာကြိုက်နောက်တနေ့ကျွန်တော်ထောင်ချဖြစ်တင်ရအဲ့ဒါကိုဟိုကြိုက်တဲ့နေရာတိုင်ဆိုဘူးကပြောရလဲကြိုက်တဲ့နေရာကိုအယူခံဝင်ဆိုတာအဲ့ပန်းတော်မျိုးနဲ့တရားသူကြီးပါအဲ့တရားသူကြီးကိုတော့မမှတ်မိတော့နာမည်လေးပြောပါဦးတရားသူကြီးနာမည်ကိုတော့ကျွန်တော်မမှတ်မိတော့ဩဟုတ်ပြီနောက်တစ်ခါ9ယောက်ကြီးယောက်ကြပါ9ယောက်အထုတ်ကြတဲ့ချိန်မှာ2ယောက်ကတော့ပြန်လွတ်လာပြီးဆုံးသွားတယ်ကျန်တဲ့3ယောက်ရဲ့နာမည်တခြားလည်းအပြည့်ဆုံးပြောမှုကျန်တဲ့3ယောက်ကအမည်ကအခုလက်ရှိကျန်တာကဦးမောင်ဝင်းဟုတ်ကဲ့ဦးမြင့်မောင်ဦးညွန့်နန်းဟုတ်ကဲ့ကျွန်တော်တို့လက်ရှိကျွန်တော်အဖေထောင်ကျပြီးတော့နောက်ထပ်ကျတာကကျွန်တော်နာမည်ကမောင်ငိမ့်ပါဟုတ်ကဲ့နောက်တစ်ယောက်ကမောင်ကျော်ပါဟုတ်ကဲ့တစ်ယောက်ကမောင်ဖြူလေးပါဟုတ်ကဲ့တစ်ယောက်ကမောင်အောင်ပါဟုတ်ကဲ့တစ်ယောက်ဟုတ်ကဲ့ဆက်ပြစရာကိုဆက်ကြပါဦးရပြည့်စုံနာမည်လည်းပြည့်စုံပါဦး
ဟုတ်ကဲ့အဲ့ဒီ၄ရောက်ပါပဲအဲထောင်ချဖြစ်စီရင်ဒါပဲပေါ့ဟုတ်ကဲ့ကျွန်တော်ကထောင်ချဖြစ်စီရင်တော့အဲ့ဒါပဲကျွန်တော်လိုပဲကျွန်တော်တို့အင်းမအုပ်စုလက်ရှိသူလှုပ်တဲ့ဘုံမှာသူလှုပ်တာကျွန်တော်တို့ဘာသာတော်ညောင်းလုံးတနုပြူကျုံပြောအဲ့ဒီမြို့နယ်ပေါင်းမြောက်များစွာမှာသူလှုပ်တဲ့အင်းနေရအများကြီးပါကျွန်တော်တို့အင်းမအုပ်စုတဲ့တော့မှာသူအဲ့ဒီ1990ကျော်ကအင်းလှုပ်သွားတဲ့တက်တန်းတက်လျှောက်မှာလူပေါင်း80ကျော်ထောင်ချခဲ့ပါလေดาวแล้วเจนเราสะยิงอสิทธิ์หลอกไว้ปิดสู่နိုင်มาเลยจั่นแน่ลูกเนี่ยจောက်ปีลงมาเล่มใหม่มาทุบไปเยอะป่าวโอเคโอเคดาวเค้าเหมียวโหลบลาดิผิดสิมูเลยอันตรายสิอันตรายสิอันตรายอย่าดีดาดิไม่เจอเยอะดีดาดิโหลโตบ่คุยมาตาดีดาแล้วเสร็จบ่จောက်ปีเลยสิดีล่ะเราดิเอ็มมาอุสุมาเรา85รอบขั้นสู้ปั้นตรอมยุคเนี่ยมาเราอุสุอันตรายกว่าครับอ่าปั้นตูลุกดาปั้นตรอมยุคเนี่ยตะมยุคเนี่ยเนี่ยมยุคเนี่ยอุสุได้มาอุสุได้มาอุสุได้มาสิกว่าก็ดีดี